တာယာရဲ့နေ့ဖြစ်ကြပါစေလို့အားလုံးကိုຫນွေဦးမြ Channel ကနေမှတဖန်ပြန်လေးပြီးကြူဆိုပါတယ်ဒီနေ့ကတော့ကျွားတို့ဘာမှမပြောခင်ဗီဒီယိုတစ်ပုဒ်နဲ့အရင်စားရအောင်နော် MCA ကိုနှစ်ပြည့်မိန်ကောသူဗီဒီယိုကနေပြတနင်္ဂနွေလုံးပြောပါတယ်ဒါပြောရရင်တော့မင်းတို့ကောင်းနေ MCA မှာစာချုပ်ချုပ်ခဲ့ရအောင်မင်းတို့မမေ့နေဘူးမင်းတို့ကလည်းလက်မထိုးခဲ့တာမင်းတို့မမေ့နေအောင်စာချုပ်တော့စာချုပ်တော့ထိုးခဲ့တာပါလေစာချုပ်မပေးခဲ့တဲ့ခရီးကမင်းတို့မချိုးဖောက်နဲ့ကျွန်တော်တီးပေးထားတွေ့ရတယ်နောက်တော့ပြည်နှစ်တည်ငြိမ်အေဂျင်ကြီးတို့အစရှိတဲ့ကိစ္စတွေအကုန်လုံးကတက်မတော်တစ်ခုထဲမှာတာဝန်ရှိတယ်လို့မမှတ်ကြဘူးပြည်သူလူကားနဲ့ပူးပေါင်းပါဝင်ရမယ်ပြီးရင်လက်နက်ကိုင်အီအိုတွေသူတို့လည်းပါဝင်ရဒါကိုသူပြောထားတာတွေ့ရတယ်ခင်ဗျားတို့တက်မတော်တစ်ခုထဲတာဝန်ရှိတယ်လို့ထင်တယ်အဲဒါဆိုတက်မတော်အုပ်ချုပ်တော်ခင်ဗျားတို့လက်ခံလိုက်ကြပေါ့ဒါပဲရှိတာလေးပေသုံးလက်မကနေမှဒီ NCA လက်မရေးထိုးတာကိုနှစ်ပြည့်တဲ့နေ့မှသူကအစီအဝေးတော့ပဲခေါ်နိုင်မလဲဘယ်သူလာမလဲနော်အားလုံးကသူ့ကိုပုံကန်နေပြီလေဆိုတော့သူကဒီ TV ကနေမှမိန့်ခွန်းပြောကြတယ်ပေါ့ကွာဆိုတော့သူ့မျက်ခွက်ကိုလည်းကြည့်ကြအောင်နော် NCA လက်မှတ်ရေးထိုးထားတဲ့လူတွေကိုသူကနေမှနင်တို့လက်မှတ်ထိုးထားခဲ့ပြီဂတိတစ္ဆာရှိခဲ့ပြီဒါကြောင့်မို့ဒီနင်တို့လက်မှတ်ထိုးထားခဲ့တဲ့ဥစ္စာကိုမမဲ့နဲ့ဆိုတဲ့ဥစ္စာကိုသူပြောသွားတယ်တဲ့ဒီဆိုလို့ရှိရင် ASEAN ကိုသွားပြီးမှအချက်၅ချက်ကိုသူလက်မှတ်ရေးထိုးခဲ့တာသူသတိမရဘူးလားသူများကိုတော့မဲ့မနေနဲ့တဲ့နင်းတို့ရဲ့ဂတိတစ္ဆာလေးတွေကိုနော်နင်းတို့ပြောခဲ့တဲ့အတိုင်းကိုနင်းတို့လုပ်ပါပေါ့ကျတို့ကခွေးနဲ့မှစကားမပြောတော့တာနော်အစတုန်းကသူတို့ကိုလူလိုဆက်ဆံခဲ့တယ်ဒါပေမဲ့လည်းပဲလူကလူလိုမတုံးတဲ့အခါမှာကျတော့ခွေးထဲမှာတောင်သူတို့ခွေးယူဖြစ်သွားပြီလေဒါကြောင့်မို့လူဖြစ်တဲ့တိုင်းရင်းသားတွေအားလုံးကတော့ NCA ဆိုတာကိုထားခဲ့ပြီလေနော်ကျတို့မြန်မာနိုင်ငံအတွင်းမှာတည်ငြိမ်ဖို့ရအတွက်ဒီစစ်ခွေးတွေရဲ့အလုတ်ပဲမဟုတ်ဘူးတဲ့เนาะစစ်ခွေးတွေရဲ့အလုတ်လို့ပဲမထင်ကြနဲ့ဒါကြောင့်မို့တိုင်ရင်သားလက်နဲ့ကင်တဲ့အားလုံးလဲပါဝင်ပါတဲ့တကယ်လို့เนาะနင်းတို့တတ်မတော်ရဲ့အလုတ်ပဲဖြစ်တယ်ဆိုလို့ရှင်တော့တတ်မတော်ကအုပ်ချုပ်သွားမယ်တဲ့ဘသူကမှနင်းတို့ကိုဒီမြန်မာနိုင်ငံငိမ့်ချမ်းဖို့ဆိုတာနင်းတို့တတ်မတော်လုတ်ပါလို့ဘသူပြောသလဲနင်းတို့ကိုဘသူကတာဝန်ပဲလို့နင်းတို့ကိုလုတ်ခိုင်းတယ်လို့နင်းတို့ထင်နေတာလဲဒီလူတွေကအုံတော့ကိုမရှိတော့ငင်းချရေးဆိုတာကဘလို့နားလေတယ်နင်းတို့စခွေးတယ်နင်းတို့ဒီနေ့ဒီအချိန်ထိငင်းချရေးကိုဘယ်နေရာမှာဖောက်ခဲ့တယ်လဲနင်းတို့ပါဇက်ကနေနင်းတို့ပြောတတ်တယ်အမြဲတမ်းပါဇက်နဲ့အုံနောက်နဲ့နင်းတို့ကအကျိုးအဆက်အသွယ်မရှိဘူးလို့ကြွအရင်တော့လည်းပြောခဲ့ပြီးပြီနော်ဒါကြောင့်မို့ဒီငင်းချရေးကိုနင်းတို့တတ်မတော်ဆိုတဲ့နင်းတို့ခွေးတွေလုတ်ပါလို့ဘသူကပြောနေလို့နင်းတို့ကတတ်မတော်ကိုလုတ်ခိုင်းတယ်လို့ပြောတယ်လဲငါတို့နင်းတို့ကိုငိမ့်ချရင်မလုတ်ခိုင်းဘူးငိမ့်ချရင်နင်းတို့တော့လောက်ကြီးလုတ်ချင်နေဆိုလို့ရှိရင်တလန်းပဲနင်းတို့ဒီနေရာကနေထွက်သွားလိုက်ဒီဆိုလို့ရှိရင်မြန်မာပြည်တပြည်လုံးငိမ့်ချန်သွားပြီးသားဖြစ်တယ်ဒါကြောင့်မို့ငိမ့်ချရင်ကတခြားအထူးထွေလုတ်ဆရာမလို့ဘူးလူနေရာကနေမှခွေးတွေထွက်သွားလို့ရှိရင်ငိမ့်ချန်ပြီးသားဖြစ်သွားပြီအခုကျတို့ဗီဒီယိုတစ်ပုဒ်ကိုထပ်ပြီးမှနားထောင်ကြည့်ရအောင်နော်အဲအကြံဖွဲ့နည်းနဲ့မိမိတို့လူလားချက်တွေကိုတောင်းဆိုလို့မရပဲနိုင်ငံရေးစပွားပိုင်းကိုရောက်ရှိလာပြီးငင်းညာစွာဖြည့်ရှင်ခြင်းနည်းနဲ့သာပြည်ပကတွေကိုပြည်ထောင်စီမှာဖြစ်ပါတယ်ကျွန်တော်နေနဲ့ဒဏ္ဍာရီအကြံဖက်တောင်းဆိုမှုတွေအပေါ်မှာလက်လျော့ဖြည့်ရှင်ပေးသားမှာမဟုတ်ဘူးဆိုတာလည်းပြောချလိုပါတယ်ကျွန်တော်တို့အစိုးရအနေနဲ့ရှေ့သွေချီမီပန်းတိုင်စီဆိုတဲ့စံပေါ်တိုင်းကျွန်တော်တို့အားလုံးမြန်မာဆိုတဲ့အသည့်စိတ်ထက်နဲ့ရှေ့ကိုခြေတက်နေကြရမှာ NCA ကိုလေးစားလိုက်နာပြီးပူးပေါင်းဆောင်ရွက်သွားကြမှာလေဖြစ်ပါတယ်ပူပေါင်းဆောင်ရွက်တဲ့နေရာမှာလဲသာဗရညဉ့်ညံရဲကိုအမှန်တကယ်လူရတဲ့စိတ်နဲ့အချင်းချင်းပွင့်လင်းမြင်သာမှုတာဝန်ယူမှုတာဝန်ခံမှုများနဲ့ချမှတ်ထားပြီးသားဂရိကူအများကိုလိုက်နာဆောင်ထွင်းသွားကြဖို့လိုပါတယ်အခုဒီထဲမှာဒီအတန်းဖက်နီလန်းနဲ့ငိန်ချန်ရဲကိုတောင်းဆိုလို့မရတဲ့အတွက်ကြောင့်နိုင်ငံရေးစပွဲပေါ်မှာလာပြီးမှလာပြောကြပါတဲ့အရင်တုန်းကတော့သူတို့ကိုကျွားတို့လူအနေနဲ့ဆက်ဆံခဲ့ပြီးမှNCA ဆိုတဲ့စာချုပ်ကိုတိုင်းရင်းသားတွေထိုးပြီးမှသူတို့နဲ့အကြကြီးဆွေးနွေးခဲ့တယ်ဒါပေမဲ့လည်းပဲဒီပုတ်ထဲကဒီပေးပါပဲเนาะတိတ်ဟုတ်တို့လိုလိုငိမ့်ချမ်းရဲခေါ်တယ်ဩသူတို့ကငိမ့်ချမ်းရဲခေါ်တယ်ဆိုတော့သူတို့လည်းလူပါပဲဆိုတဲ့ပုံစံနဲ့တိုင်းရင်းသားတွေ NCA ကိုတက်ခဲ့ကြတာဖြစ်တယ်ဒါပေမဲ့လည်းပဲလူကျင့်လူကြံမကြံဘူးသူတို့ကတိုးရေခြုံထားတဲ့ဝင်ပလွေဖြစ်တဲ့အတွက်ကြောင့်ဝင်ပလွေဆိုတာဟာအချိန်မရွေးသူ့ရဲ့ရုပ်အရည်ပြောင်းလဲသွားနိုင်တယ်။ဒါကြောင့်မို့ဒီနေ့ငိမ့်ချမ်းရဲ့စပွဲတဲ့ဘေးစပွဲကိုမှကျွန်တော်မတက်တော့ဘူး။ခွေးနဲ့ကိုစကားမပြောတော့တာနော်။အကြံဖက်လက်နဲ့ကင်ဒီရဲ့တောင်းဆိုမှုကိုကြတော့လက်လျောဖြည့်ရှင်ပေးမှာမဟုတ်ဘူးတဲ့။သူတို့ကိုဘသူကငရုတ်ဒီကနင်းတို့စီကတောင်းရအောင်နင်းတို့စီမှာဘာရှိလို့လဲ။နင်းတို့ကငရုတ်မြန်မာနိုင်ငံရဲ့အဖေမဟုတ်ဘူးလေ။
Nenoka, Moro, Miamanang, yea, Ocho de Tum Hotolo, Miamanang go pine it to Leninum Hobo. A mean and Nenoka, Neno Tauing Moro payment, Neno Tauing Moro payment, Lopio Yao, Neno Siga, Moroga, Drownsalo, Tauya, Nenoka, Bay Osago, Pine Talo, Neno Siang Ru Tauya, Mada, Neno Siga, Moro Tauncia, the Kumam Shibu, Neno Siga, Moro Tauncia, Machine the Lobe, Neno Simale Pamam Shibu. Dine, Mimapi, my shide, Tainian da Shimuri ha. Dine, Sikwis Kango, Tiny Ram Hobo, Sikwis Kandigo, Shinera, Dago, Jaro, Shishin Lilin Tita Polura, no, Tight Days Uraga, Tumyayen, Osago, Tight Yma Yura, Quiz Kango, Tomorrow, Tight Yma, Quiz Kandigo, Tatani Ram Hobo, Goye, Name Yma, Shosha Kaneda, Quiz Kandigo, Shin Linera, Name Ye Shin Linera, Hode. No, Dago Nino Quirica, Shishin Lilin Tita Polura. Akuga, Bale, a jumper lena kindi yet, down so mogu, di lepe dola maga, like your pay mam hobure. A ye no one moroga nino go, Bama dienda lumio to mune, nino go mean kede to jump, dienda chinchin swinu yinai, dimping kede, pite, dabe men nino ha, lu Bama dienda mhobe ne. Bama quit it and pinida, pieta. That of Neno go, Muruga. Swing with them pinching low and low boosura, hote. No? Throw so yardy net, do. D and C ego laze up, throw net to do, poop on poyan to a pitta. D neng rum your man and a ma. A so ya, machine boo. A so ya, machine there to a jow. Be a so ya name, Muruga, poop on bima. A loosia jow machine boo. No? Daja Moroga, a soya tit the kugo, di town poya, dot, dine moroga, a soya go, uinida, pite. Daja mo, noro soya di ne, poo bound below nino mabiona. Nino soyam hobo. Ninoga ana the cori pite. Yincha ye, da won kamu, da won yu mu, chamatade, diga digo wood digo. Linus how your dopo lore, diga digo wood net, but the bima, drop your minnow. A yenoma. A big kaya semi so much, or gay a eddy ne, disequating a big kaya se like that, pita. Big kaya se be there now by ma, sequady ha. Jaroka chin be nema, sis can a miadi tatola kera pita. Jaroka a ega, sipo de ya, pialo she ye. Ba mamma hold it, sequay gaga. Si angel wool like dana ana biara. Daddy Jarom canimbo. Nyan chan ye you tabby. Go nyan chan ye you tarret. The pet dying dago lebe, Neno sequidiga, you de ya mamma debo. Bilo she yam, Nyan chan ye you be de a chama, Jaroka chin be nema, Neno sequidi, be do de go next at the yadi, a myaji pit there, Neno pan and Neno sit tossy send at yadi, a myaji bulo lare, dajamo, Jaroka chin be nema, gay a adi, you tare, Nyan chan ye pepe, dora pita, dajamo. Dine, gadigo wood digo, da won you mo, da won come mo sura. Saga, neno quibe sategani, tukum tortin escapita. Da jamo, bedoma, da won you mo, da won come mo, beroma mabione, nanide. Sura, a good tomorrow, no video de bogo, tap your man, not on tia, no? We moa, belebu, quasi your chavare. Dao jiam, we mo di kachimbine, my chown is the lavo, no? Twee the apilar. So we mo doabi, doabi go by Rubianesro. Muisi wari mijubia. Muisi wari mijubia so ame, madin, din beleuma chi tai seta ga muisi wa tong bi lo ai chi de muisi wari ye ri ya muisi wa tong tak ga tong lo tru wa phan mi lo be mijhu tru lo myu jin a ji jui da tru ba ga thau khan tru lo ya lo hou hou lo tin ma wo ai muisi wari ji lai li a thau li ji lai li sa muisi wa te na be ga ma te na kya ye ro su muisi wa lo a ji je lo da kya ye ro su muisi wa lo de pi ja de muisi wa lo ni de ko ke ne paung mi muisi wa lo ni muisi wa la jo yi phao ni da tru wa tru ja ro ko ya lu ya da ma da bou yai bi lo ho nai ngai ka sa da da bou yai bi lo da so bi lo sit kaung si ya lu ni muisi wa tong ne ba nya win khan ba chao lo ko ta ke pagri shi dia ka mya le muisi wa bdu wa ta ke te ni ya le bdu wa phan ni ya le bdu wa nit sin phan bi lo ta ke lo ni ya le so paw ni ya be ha ke ya ro au su ri ne pi dia ri ne paung muisi wa la chang ni a ji je lo a ra yi ko muisi wa mi shu pya ba le so lu ja kaung chao lo da ba ya lo khwin ta de ka lo da ba tat ka ta ke di myo tu thain na nai yi u yi mo so di lo di na yak sa chao ma shi so lo di lo myo shi pya ye tat ko tait kha cha nai ne muisi wa Kisari, look me show better than Jomishi. Ligonia saw your chancy tabida. Tome, being Mishu Biame, Tadro, chancy she be the true, water of Pavida. When you ever drew Yarabi, a giant of Muisu and Mibaras or Takatagabia. Palubiares or Setaga Muisu at Tomares or Ponta Numa Chipsi out of Pom Por. Pompovio da Cabau Piani. Nangara Taiwanau, Pacuzle Nacuzle's Red Lu Piani. Arau did the genetic Tabaka Matanina, Macanina. Taleshim or two Taraka to Ludovian. Tibaka Taka Bianchara Kajanole, Kanyao, Parana, no two name to Soyo to Bianchao. Ako Uyemunga, Binle Bugo, Yaupi Ma, Binle Bus, Kantekane Ma, then you Yashi de, Bain Pu, Misho Nida, Pite. I
ဥစ္စာကိုအခုသူကဘာပြောလဲဆိုဥယျာဉ်မွန်ကကချင်ပြည်နယ်မှာများရှိသလားပေါ့ရှိချင်လည်းရှိမှာပေါ့နော်အဲကြွအမြဲတမ်းပြောနေတဲ့စကားဟာဒီနေ့ကျမတို့တိုင်းရင်သားတွေအားလုံးဟာလူမျိုးမတူဘူးဘာသာမတူဘူးယဉ်ကျေးမှုထုံးတန်းစင်လာတွေမတူကြဘူးဒါပေမဲ့ကျတို့မှာတူညီတဲ့အချက်ဟာဘာလဲဆိုလို့ရှိရင်ငါတို့ဒီမြန်မာပြည်ဟာတိုင်းရင်သား၈မျိုးနဲ့တည်ထောင်ထားတဲ့အတွက်ကြောင့်တိုင်းရင်သား၈မျိုးဟာချစ်ချစ်ခင်ခင်နဲ့နေရမေဆိုတဲ့ရည်ရွယ်ချက်ကျတို့ကိုနှိပ်စက်နေတဲ့စစ်ခွေးပပျောက်ရမေဆိုတဲ့ရည်ရွယ်ချက်တွေဟာတူနေတဲ့အတွက်ကြောင့်ဒီနေ့ကျမတို့မှာနင့်တို့စစ်ခွေးတွေသွေးခွဲလို့မရအောင်ဒီနေ့ကျမတို့ခိုင်မြဲတဲ့တစ္ဆာနဲ့ကျတို့လက်သွဲနေတာဖြစ်တယ်ဒါကြောင့်ဥယီမွန်ကချင်ပြည်နယ်မှာနေတာဟာဥယီမွန်အတွက်လုံခြုံတယ်လို့သူခံယူလို့သူသိလို့ကချင်ပြည်နယ်မှာနေတာဖြစ်တယ်နော်ဒါကြောင့်မို့သူဘယ်မှာနေတယ်လဲနှစ်ဆက်စုဆရာမလို့ဘူးဟုတ်ပြီနော်ဆိုတော့အခုဒီပင်လယ်ဘူးမှာတဲ့ဥယျာဉ်မွန်ရောက်လာပြီးမှဒီဘိန်းဘူးတွေကိုမြင်းရှိုးတဲ့ဥစ္စာကတဲ့ကျွတ်တို့ဒီတော်လာရဲကနေမှလှုပ်ဆက်ခင်းတယ်ပေါ့နော်တကယ်ပဲမသိတဲ့လူကြည့်ရင်တော့ပင်လယ်ဘူးကစစ်ခွေးတွေရဲခွေးတွေကတော့မိုးရဆဲဝါးတုံးတယ်လို့ဖြစ်နေတယ်တဲ့ဒီဆိုလို့ရှိရင်ဒီပင်လယ်ဘူးကိုတိမ်ပြီးတာနဲ့နင်တို့ရဲ့ဘိန်းဘူးကိုဘာကြောင့်မြင်တယ်လဲငါတို့ကနင့်တို့ကိုမတိုက်ခင်ကလေးကအဲ့မှာဒီဆက်ပြဘူးထဲမှာထည့်ထားတဲ့ဘိန်းဘူးကငါတို့ကအစင်တင်လာယူသွားတာလားဒါမှမဟုတ်လို့ရှိရင်မြင်းရှုံမဲ့အချိန်မှမှပဲကျွတ်တို့ KIA ဒီကကားနဲ့တဲလာပြီးမှအဲ့မှာလာမြင်းရှုံတာလားဒါမှမဟုတ်လို့ရှိရင်ပင်လယ်ဘူးကတော့ဒီနေ့မှကြမှာပဲဆိုပြီးမှကြမဲ့နေ့ကိုတိလို့ရှေ့မှာက KIA ဒီနဲ့ PDF တွေတိုက်နေအနောက်မှာက KIA ဒီကဒီဘိန်းဘူးတွေအစင်တင်အဲ့လိုကင်ထားတာလားလုံးစခင်းတယ်လို့ပြောရအောင်ညမအဲ့လောက်တော့မှအုံနောက်မရှိဘူးလားနော်ဆိုတော့ဒါကတော့ဂျင်းအကြီးကြီးငါတို့ကကြွေးတယ်ပေါ့နော်ဒါကြောင့်ငါတို့ဒီနဲ့တော်လန်ရဲကိုထောက်ခံတဲ့သူတွေကတော့အဟုတ်ထင်နေမယ်တဲ့တကယ်ဆိုလို့ရှိရင်တော့ KIA နဲ့ PDF တွေကဘိန်းစားတယ်ဘိန်းတွေတည်ယူမှုတွေလုပ်တယ်တဲ့ကြွပြောပြမယ်ကျတို့ကချင်ပြည်နယ်မှာနင့်တို့စစ်ခွေးတွေကတိုက်လို့မရတဲ့အတွက်ကြောင့်လူငယ်တွေကိုနင့်တို့နော်မူရဆဲဝါနဲ့ဖြစ်စီနေတာအများကြီးရှိခဲ့တယ်။ဒါကြောင့်ဒီနေ့ကျွတ်တို့ကချင်းတွေဟာမိုးရေဆဲဝါကြေးကြုံကနဲ့လွတ်မြောက်ရမယ်ဆိုတဲ့အသိစိတ်သက်ဝင်လာခဲ့တဲ့အချိန်မှာဒီနေ့ကျွတ်တို့ KIS ခန်းတိုင်းလိုလိုမှာကျွတ်တို့ကမိုးရေဆဲဝါဖြတ်ပေးတဲ့ယုံရှိတယ်။ KIA တွေကိုဖြတ်ပေးတာမဟုတ်ဘူးနော်။ယွာတွေမှာမြို့တွေမှာရှိတဲ့မိုးရေဆဲဝါရဲ့ကြေးကြုံဖြစ်နေတဲ့ကချင်ပြည်နယ်မှာရှိတဲ့တိုင်းရင်းသားတွေအားလုံးကိုမိုးရေဆဲဝါဖြတ်ပေးနေတာဖြစ်တယ်နော်ဒါက KIA မှာပြီးလို့ရှိရင်ဒီနေ့ကျမတို့ကချင်ပြည်နယ်မှာရှိတဲ့ကျမတို့ခရစ်ယာန်အသင်းတော်ဒိုင်းလိုလိုမှာမူရီဆေဝါဖြတ်ပေးတာဖြစ်တယ်ကဲပုံစံတွင်းပြီးမှကိုကျမတို့ဒီနေ့မူရီဆေဝါဖြတ်ပေးနေတာဖြစ်တယ်ဒါကြောင့်ကျမတို့ KIA ဒီဟာမူရီဆေဝါတုံးသလားရောင်းသလားဆိုတာဒီနေ့ကချင်ပြည်နယ်မှာရှိတဲ့တိုင်းရင်းသားတွေအကုန်သိတယ်နော်ဒါကြောင့် KIA ဒီနဲ့ PDF တွေကမူရဆဲဝါတုံးသလားဖြန့်ဖြူးသလားဆိုတာကနင့်ကိုယ်တိုင်သိလိမ့်မယ်နော်ဒါကြောင့်မို့နင့်ပါဇက်သေးကသာမဟုတ်ဘူးလို့ပြောပေမဲ့နင့်စိတ်သေးကနေတော့ဒီနင်တို့စစ်ခွေးတွေဘိန်းတုံးတယ်ဆိုတော့နင့်ပိုသိမှာပေါ့နော်ဆိုတော့အခုဥယျာဉ်မွန်ကဒီမှာဒီဘိန်းဖြူဆက်ပြဘူးတွေကိုမြင်းရှို့ပြီးမှတပ်ပုံတွေကိုရိုက်မယ်ပြီးလို့ရှိရင်နိုင်ငံတကာမှာဒီစစ်တပ်ကနေမှမူရဆဲဝါတုံးတယ်ဆိုပြီးမှသူတို့ကပြမယ်ပေါ့နော်တကယ်လေနင်တို့တုံးတာပါပဲနော်တကယ်လို့စစ်ခွေးကတာလင်းတဲ့ပင်လယ်ဘူးကိုအုပ်ချုပ်ခဲ့တယ်ဆိုလို့ရှင်ဥယျာဉ်မွန်ကလာပြီးမှဒီလိုမျိုးလုပ်နိုင်မှာမဟုတ်ဘူးတဲ့ပြီးလို့ရှင်သူပြောထားတဲ့စကားတစ်ခုကပါလေဆိုတော့အခုဒီစစ်ခွေးတွေကမလုံနိုင်တဲ့အတွက်ကြောင့်လုံနိုင်တဲ့ငါတို့တော်လန်ရဲတွေလုတ်ပြနေတယ်အခုစစ်ခွေးတွေကသူတို့နေရာကိုငါတို့တော်လန်ရဲတွေယူလိုက်တဲ့အတွက်ကြောင့်သူတို့ပြန်ယူလို့ရှိရင်နော်ဘာမှမပြောနဲ့ပေါ့ဒီပင်လယ်ဘူးဟာနင်တို့စစ်ခွေးနဲ့ဆိုင်တယ်လို့ဘယ်သူပြောတယ်လဲဒီပင်လယ်ဘူးဟာပင်လယ်ဘူးမှာရှိတဲ့ပြည်သူတွေနဲ့ဆိုင်တယ်နင်တို့စစ်ခွေးနဲ့လုံးဝကိုမဆိုင်တာဒါကိုသူတို့နဲ့ဆိုင်တဲ့နေရာကိုသူတို့ပြန်ယူလို့ရှိရင်လို့ပြောရအောင်ပင်လယ်ဘူးတွေခဏတော့ကြွားပြောပြီးမြန်မာနိုင်ငံကနင်တို့စစ်ခွေးနဲ့ဆိုင်တယ်လို့ဘယ်သူပြောလဲဘယ်သူကပိုင်ခိုင်းတယ်လဲနော်စစ်ခွေးတွေမိုးရဆဲဝါတုံးတယ်ဆိုတာကကဘာတိဖြစ်တယ်နော်အခုစခန်းတိုင်းစခန်းတိုင်းကိုတိုင်းလိုက်အတိုင်းလဲပဲမူရဆဲဝါတွေ့တာပဲနော်ဒါကိုလေနင့်အတကုံဖိပြီးမှပြောမနေနဲ့အခုလှုပ်ဆက်ခင်းသလားမခင်းဘူးလားဆိုတော့နင့်လက်ပြလဲနင်းပို့သိပါတယ်နော်ဆိုတော့တိတ်မပြောချင်တော့ဘူးကျတော့ပြည်သူတွေနောက်ဗီဒီယိုတစ်ပုတ်ကိုထပ်ပြမှကြည့်ရအောင်နော်
ပန်ဝါလူပီဆိုတဲ့မေဂျာဆောင်စခန်းဥစကုံတဲရင်တို့စခန်းကိုအခု KIB တဲ့ကတိတ်နေပေါ့ဗျာတိတ်လိုက်ပြီးတော့မြန်မာနိုင်ငံတော့အလံကိုဖြုတ်ချပြီးတော့မြေမှာပစ်ချပလိုက်တယ်နောက်ဗီဒီယိုကရက်သွားတယ်ကြည့်ရတော့ဒီအလံကို6လောက်တွေနဲ့နင်းချီတာရေလုံးလုံးမီးချူရေလုံးလုံးလိမ့်မယ်ဒီ KIB တဲ့တည်းရဲ့စိတ်ထဲမှာမြန်မာနိုင်ငံတော်အလံနိုင်ငံတော်ဆိုတဲ့စိတ်သူတို့မှာရှိမှာမဟုတ်ဘူးမရှိဘူးမရှိလို့လေဒီနိုင်ငံတော်အလံကြီးကိုဖြုတ်ချပြီးနိုင်ငံတော်အလံကြီးကိုအညိုကြီးကြီးနဲ့ဖြုတ်ချပြီးခြေနှင်းဖို့ကြိုးစားတာတကယ်တော့နိုင်ငံတော်ဆိုတဲ့စိတ်သူတို့မှာရှိသေးတယ်ဆိုရင်တက်မတော်အလံကြီးဖြုတ်ချသူတို့အလံဘေးတယ်ရသေးတယ်ဒါပေမဲ့နိုင်ငံတော်အလံဖြုတ်ချတယ်ချအောင်နေမဟုတ်ဘူးသူကကောင်းကောင်းမို့စက်ကြရတာတိမ့်တာမဟုတ်ဘူးနော်ပြစ်ချလိုက်တာတက်ကိုပုံကန်ဒေါ်လာတိုက်ခိုက်နေတဲ့အုပ်စုတွေအကုန်လုံးရဲ့အတွေးကတက်ကိုတိုက်နေတာဆိုတော့နိုင်ငံတော်တိုက်နေတာဖြစ်သွားပြီနိုင်ငံတော်အလံကိုပါအလေးမထားတမုံမထားလို့ဆိုနိုင်ငံတော်ကလေးမထားလို့အတိတ်ဖြစ်လာနိုင်ငံတော်အလံဆိုတာကနိုင်ငံတော်နိုင်ငံရဲ့ပြရုပ်တစ်ခုပဲ။နိုင်ငံရဲ့ပြရုပ်ကိုဒီလိုဆွတ်ချပြီးတော့မီးရှို့ပြတာခွေးပတ်ပြတာချက်တော့နင်းချီတာစသဖြင့်ဒီလိုလုပ်တယ်ဆိုတာဒါနိုင်ငံတော်စော်ကားတာ။အဲ့ဒါနိုင်ငံတော်တိုက်တာ။အဲ့တော့တို့ကနိုင်ငံတော်ကနေခွဲထွက်လို့ရရင်ခွဲထွက်မယ်ဆိုစိတ်မျိုးရှိပြီးသားသူတို့။အဲ့ဒါကိုပြည်သူလူထုကတော့သိချင်မှသိအောင်ပဲ။နောက်တစ်ချိန်တော့သဘောပေါက်ပါလိမ့်မယ်။ဒါပေမဲ့သဘောပေါက်တဲ့အချိန်နောက်ကျသွားရင်တော့ကိုယ်လည်းဘာလို့လုပ်မရဘူး။ဆိုဦးစကုံတရင်ကလည်းပြောရတာကဟာဆင်ဖက်မယ်ကြားဖက်မယ်နဲ့တကယ်တော့ဟို KIA ရဖွဲ့တွေချတော့ခံရတာပါပဲ။သူကတော့ AC ပေါ့။ဒီလိုမျိုးနယ်မြေလေးတစ်ခုတော့သူမထိန်နိုင်ဘူး။အဲ့တော့ဒီလိုလူမျိုးတွေဘာတာဝန်ပေးလို့ရမလဲ။ဘာတာဝန်ပေးလို့မရဘူး။ဥစကုံတည်းလို့လေလေကြီးမိုးကြီးရေသာရောက်ပြောတာစမိန်ပေးပါသည်ဘာညာရောက်ပြောတာဟိုကတကယ်ဝဘတော့သူနေလန့်ငါလာချရေဆိုဥစကုံတည်းရှုံးသွားတာပဲအခုဒီဗီဒီယိုဟာဆိုလို့ရှိရင်စခုံတင်ရင်ကနေမှထိမ့်ချုပ်ထားတဲ့ကချင်ပြည်နယ်အထုဒေသတည်ရဲ့အမတ်တထောင်နဲ့နစ်လူပင်နေချဆောင်စခန်းဖြစ်တယ်ဒီဥစ္စာကိုတိုက်ပြီးတဲ့အချိန်မှာဒီစစ်ခွေးတွေရဲ့အလံကိုဖြုတ်ချလိုက်တဲ့ဥစ္စာကကျတော့ကနင်းချင်လဲနင်းမယ်ရှို့ချင်လဲရှို့မယ်နော်ဆိုတော့အခုဒီတိုင်းရင်သားလက်နက်ကင်တိုင်းကတော့သူတို့စစ်ခွေးတွေရဲ့အလံကိုဂယုမဆိုင်ပေးဘူးပေါ့နော်ဒီအလံကိုဂယုမဆိုင်တဲ့ဥစ္စာကနိုင်ငံတော်ကိုလည်းပဲဂယုမဆိုင်တာဖြစ်တယ်နော်ဒီအလံဟာဆိုလို့ရှိရင်နိုင်ငံတော်ရဲ့ပုံရိပ်ဖြစ်တယ်ပေါ့နော်ဒါကြောင့်တိုင်းရင်သားတွေဟာဖြစ်နိုင်ရင်တော့ခွဲထွက်ခြင်းတဲ့အရာဖြစ်တယ်တဲ့ကျတော့ရိုသေးတဲ့ကျဲဆလဲပွိနဲ့အလံဖြစ်တယ်ကျဲဆလဲပွိဆိုတော့တိုင်းခုနှစ်တိုင်းနဲ့ပြည်ခုနှစ်ပြည်ကိုကိုစားပြုထားတဲ့အလံဟာကျမတို့ကြိုက်တဲ့အလံဖြစ်တယ်ဒီနေ့နင်တို့ခွေးတွေအုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာဒီအလံကိုနင်တို့လှုပ်လာခဲ့တာဖြစ်တယ်ဒီအလံကိုလှုပ်ဖို့ရအတွက်နင်တို့တိုင်းရင်သားရှစ်မျိုးထဲကဘေးတိုင်းရင်သားတွေခေါ်ပြီးဆွေးနွေးပြီးသဘောတူညီမှုရပြီးမှဒီအလံကိုလှုပ်ခဲ့တာလေနင်တို့ခွေးတွေအုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာအလံပြောင်းတယ်နင်တို့စစ်ခွေးတွေအုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာဘာသာရေးလူမှုရေးနိုင်ငံရေးအကုန်အပြောင်းလဲလုပ်လိုက်တာဖြစ်တယ်။နင်တို့ဘသူနဲ့တိုင်ပင်ဆွေးနွေးပြီးမှဒီလိုလုပ်ခဲ့တယ်လဲ။နော်။ဒါကြောင့်မို့ဒီအလန်ဟာကျွတ်နင်းချင်တဲ့နင်းမယ်ရှို့ချင်တဲ့ရှို့မယ်။ဒီနေ့ဒီအချိန်ထိခမရတို့ပြောကြည့်လိုက်။ကျွတ်ငငငယ်ကလေးကကိုမှကျွတ်ချစ်မြတ်နိုးခဲ့တဲ့အလန်ကိုဘယ်သူမီးရှို့တာခြေတော့နဲ့နင်းတာနင်တို့မြင်ဘူးခဲ့တယ်လဲ။ဒီနေ့နင်တို့စခွေးတွေတီးဆွဲခဲ့တဲ့ဒီအလန်ဟာကျတော့အလံမဟုတ်ဘူးဒါကြောင့်ကျတော့မြှို့ချင်တဲ့ရှို့မယ်နင်းချင်တဲ့နင်းမယ်ချီကုန်းချင်တဲ့ကုန်းမယ်ဒါငါတို့ရဲ့စိတ်ကြိုက်ပဲငါတို့လိုချင်တဲ့အလံမဟုတ်ဘူးဒါကြောင့်မို့ဒီအလံကိုတဲ့ဖြုတ်ပြီးမှကြကြနနတင်ထားတာမဟုတ်ဘူးတဲ့ကြကြနနတင်ထားရအောင်ဒါငါတို့ရဲ့အလံမှမဟုတ်တာနင်းတို့ခွေးအလံကိုဖြုတ်ပြီးမှငါတို့ရဲ့ KIA ရဲ့အလံကိုထူလိုက်တယ်ဘာဖြစ်တယ်လဲကြကြနနတင်မယ်ဆိုလို့ရှင်တော့နင်းတို့အဲ့ခွေးအလံကိုငါတို့ကဖြုတ်ချလို့မလားကြကြနနမတင်ချင်တော့ပဲဖြုတ်ပြီးမှနင်းပစ်လိုက်တယ်ဘာဖြစ်လဲအခုကျမဒီမှာဗီဒီယိုတော်တော်လေးတင်ပေးမယ်နော်ကြည့်ရအောင်ရှုဘောဆိုင်ဒီဗီဒီယိုကိုဒီခွေးကပြောနေတာဖြစ်တယ်ဒါကြောင့်ဒီနေ့တိုင်းရင်သားတွေဟာတဲ့စစ်ခွေးကိုပဲတိုက်နေတာမဟုတ်ဘဲနဲ့နိုင်ငံတော်ကိုတိုက်နေတာဖြစ်တယ်တဲ့ငါတို့ကနင်းတို့စစ်တပ်ကိုလည်းတိုက်တယ်နိုင်ငံတော်ကိုလည်းတိုက်တာဖြစ်တယ်စစ်တပ်ဆိုတော့ဒီနင်းတို့စစ်ခွေးတွေကအရင်တော့ငါတို့ချစ်တဲ့ငါတို့လေးစားတဲ့တန်ဖိုးရှိတဲ့အတိတ်ပဲရှိတဲ့ဘိုလ်ချုပ်တီထောင်ခဲ့တဲ့တပ်မတော်ဟာပျော်ပြက်သွားပြီဒါကြောင့်အဲ့တပ်မတော်ကိုကျွားတို့လိုချင်လို့ဒီနေ့ကျွားတို့အဲ့တပ်မတော်ကိုပြန်တီထောင်ဖို့ရန်အတွက်အခုလက်ရှိရှိနေတဲ့ခွေးတပ်ကိုဖြုတ်ပြီးမှငါတို့အရင်တော့ဘိုလ်ချုပ်တီထောင်ခဲ့တဲ့တတ်မတော်ပုံစံကိုပြန်တီထောင်ဖို့ရတဲ့နင့်တို့စစ်ခွေးတွေကိုတိုက်နေတာဖြစ်တယ်ဒါကစစ်ခွေးတိုက်နေနိုင်ငံတော်ကိုတိုက်တယ်တဲ့ဒီနိုင်ငံတော်ဆိုတာဘုဒ္ဓကိုပြောတာလဲဒီနဲ့နင့်တို့စစ်ခွေးတွေကချင်တိုက်တယ်ကရင်တိုက်တယ်ရှမ်းတိုက်တယ်ကရင်တိုက်တယ်မွန်တိုက်တယ်ရခိုင်တိုက်တယ်ဗမာတိုင်းရင်းသားတွေကိုတိုက်တယ်တိုင်းရင်းသားတိုင်းကိုနင့်တို့ခွေးတွေပတ်ပြီးမှကိုက်နေတာဖြစ်တယ်ဆိုတော့မြန်မာနိုင်ငံတော်တီထောင်ဖို့ရအတွက်တိုင်းရင်းသားရှစ်မျိုးလိုအပ်တာဖြစ်တယ်နင်တို့စစ်ခွေးတွေမတိုက်တဲ့ဘေးတိုင်းရင်သားရှိတလားဆိုတော့ဒီနိုင်ငံတော်ဆိုတာကမရှိတော့ဘူးเนาะဘာကြောင့်လဲဆိုတိုင်းရင်သားရှစ်မျိုးကနင်တို့စစ်ခွေးကိုတိုက်နေတဲ့အတွဲကြောင့်ဖြစ်တယ်ဒါကြောင့်နင်တို့စစ်ခွေးတွေပျောက်သွားလို့ရှိရင်ငှို့လို့လိုချင်တဲ့
နိုင်ငံတော်ကိုငရုတ်တီထောင်မှာဖြစ်တယ်။ဒါကြောင့်အခုလောလောဆယ်ဆယ်တတ်မတော်ဆိုတာလည်းမရှိဘူး။အစိုးရမရှိဘူး။ငရုတ်လိုချင်တဲ့နိုင်ငံတော်လည်းမရှိဘူး။ဒါကြောင့်အခုလောလောဆယ်မှာရှိနေတဲ့အစိုးရလို့နင့်တို့ကိုနင့်တို့ခံယူထားတဲ့နင့်တို့ခွေးတွေတတ်မတော်ဆိုပြီးမှနင့်တို့ခံယူထားတဲ့ခွေးကောင်တွေနိုင်ငံတော်ဆိုပြီးမှပစတ်ထဲကတွတ်တွတ်ပြောနေတဲ့နင့်တို့ခွေးတီထောင်ထားတဲ့နိုင်ငံတော်ဒီနေ့ငရုတ်တိုက်တယ်။ဘာဖြစ်တယ်ဒါကြောင့်မို့နိုင်ငံတော်ကခွဲထွက်တာမဟုတ်ဘူးနင့်တို့ခွေးနိုင်ငံတော်ထဲကတော့ငါတို့ခွဲထွက်ဖို့စူးစမ်းနေတာမဟုတ်ဘူးနင့်တို့ခွေးနိုင်ငံတော်ထဲမှာငါတို့ကရှိကုန်မရှိတာငါတို့တီထောင်ချင်တဲ့နိုင်ငံတော်ဟာတိုင်ရင်သာရှစ်မျိုးလက်တွဲပြီးမှစနစ်တကျခိုင်မြဲတဲ့နိုင်ငံတော်ကိုတီထောင်ဖို့ရန်အတွက်ဖြစ်တယ်နင့်တို့ခွေးနိုင်ငံတော်ကိုကာကွယ်ဖို့ရန်အတွက်ငါတို့တိုင်ရင်သားတွေရှိနေတာမဟုတ်ဘူးငါတို့မြန်မာနိုင်ငံအတွက်လုတ်ခဲ့တဲ့အလံဖြစ်တဲ့အရင်နှောင်းကအလာဟောင်းကိုပဲငါတို့တံဖိုးထားတယ်။ဘယ်တော့မှငါတို့မနှင်းဘူး။ဘယ်တော့မှမြင်းမရှုဘူး။ဒါပေမဲ့နင့်တို့ခွေးအလံကိုတော့ငါတို့ကဂယုကိုမစိုက်တာ။မြန်မာနိုင်ငံရဲ့အလံတို့လည်းငါတို့တံဖိုးမထားဘူး။ခံလည်းမခံယူဘူး။ဒါကြောင့်ငါတို့ကမြင်းတဲ့နေရာမှာဖြုတ်ချမယ်။ခွေးကိုတွေ့ရင်ခွေးကိုချီပေးလိုက်မယ်။အိမ်သားမှလုံရင်အိမ်သားမှသုံးမယ်။ခြေထောက်မှနင်းတည်ရင်နင်းမယ်။မြင်းရှုဖို့လိုရင်မြင်းရှုမယ်။ဒီအလံဟာငါတို့ကြိုက်တဲ့အလံမဟုတ်ဘူး။ငါတို့ကိုတိုင်ပင်ပြီးမှလှုပ်ထားတဲ့အလံလည်းမဟုတ်ဘူး။ဒါကြောင့်ငါတို့ကူယူမဆိုင်ဘူးဒီအလန်တွေဟာနင့်တို့ခွေးတွေပပျောက်သွားတဲ့အခါမှာဒီအလန်တွေအားလုံးပျောက်သွားမှာဖြစ်တယ်နော်ငါတို့လိုချင်တဲ့နိုင်ငံကိုတည်ထောင်ဖို့ရန်အတွက်ဒီနေ့ငါတို့အသက်တွေချွေးတွေအများကြီးပေးဆက်ပြီးမှငါတို့တည်ထောင်နေတာဖြစ်တယ်ဒီတို့ရဲ့စစ်ခွေးတွေရဲ့အလန်ကိုဖျက်ချင်းကတော့တဲ့ဒီနိုင်ငံတော်ကိုဇော်ကားတာဖြစ်တယ်တဲ့နင့်တို့ရှိနေတဲ့ရွက်ကတော့နင့်တို့ကိုဇော်ကားနေမှာပဲနိုင်ငံတော်ကိုဇော်ကားနေတယ်ဆိုတဲ့ဥစ္စာကိုပြည်သူကြီးကအခုချိန်မှမသိဘူးပေါ့နော်တည်လာတဲ့အချိန်မှနောက်ကျသွားလိမ့်မယ်တဲ့ငါတို့ကတော့အတော်တောင်နောက်ကျသွားပြီးနင့်တို့ကိုမောင်းထုတ်ဖို့ရတော့ဒီ88ကတိကနင့်တို့ကိုပြုံးအောင်လုပ်ရမှာဖြစ်တယ်ဒါပေမဲ့ငါတို့နောက်ကျခဲ့တယ်နောက်ကျခဲ့ပြီးပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့ငါတို့နင့်တို့ကိုမနာတန်ချနေတာဖြစ်တယ်เนาะအခုစခုံတင်ရင်ကတော့လေကြီးမိုးကြီးပြောတယ်ပေါ့เนาะဒီစစ်မိန်ဒီကိုချပေမဲ့ TKIAD တကယ်ချတယ်ဆိုလို့ရှိရင်သူကရှုံးသွားတယ်တဲ့ပြီးလို့ရှိရင်လည်းဒီနေရာတက်တဲလေးကိုတောင်မှမထိနိုင်ဘူးဆိုတော့ဘယ်တာဝန်ပေးလို့ရမလဲတဲ့စခုံတင်ရင်ကသူ့ကိုတာဝန်ပေးထားတဲ့ဒီနေမြေကိုတောင်သူမထိနိုင်ဘူးလို့ပြောရအောင်နင့်တို့ကြတော့ထိနိုင်လို့လားသူများကိုကြီးပဲလက်ညှိုးထိုးဖို့မနေနဲ့နင့်တို့စိတ်ထဲမှာလေသူများကိုပဲပြစ်တင်နေနော်အခုစကုံတင်ရင်မထိနိုင်တာကိုထားလိုက်နင်တို့ကြတော့ထိနိုင်လို့လားအချက်တရားလည်းမရှိဘူးနော်အခုစကုံတင်ရင်နဲ့အပေါင်းပါတယ်ပေါင်ဝါမှာရှိတဲ့ KIA ကိုအလိုမရှိတဲ့ကချင်ခွေးတွေသတိထားကြအခုဘလောက်ဖမ်းသွားလဲနှုတ်တွေ့တယ်နော်အခုငါဒီဗီဒီယိုမှာ YouTube ကလည်းမခံတဲ့အတွက်ကြောင့်ကြွမပြနိုင်တာအခုကိုလိုမျိုးကိုကိုတတ်တယ်လို့ဖြစ်သွားနေရတယ်စိတ်တော့မကောင်းဘူးဒါပေမဲ့နင်တို့ကအသားထက်ကလောက်ဖြစ်နေတဲ့အတွက်ကြောင့်ကျတို့မြန်မာနိုင်ငံတည်ဆောက်တဲ့အခါမှာလောက်ဒီကိုမထားဘူးเนาะနင်တို့ကအခုဒီလောက်ခက်ခဲနေတဲ့အချိန်မှာတောင်မှလောက်ဖြစ်နေတယ်ဆိုလို့ရှိရင်တော့ကျတို့အဆင်ပြေနေတဲ့အချိန်မှာပိုဆိုးသွားလိမ့်မယ်ဒါကြောင့်ဒီနေ့ KIAD ဟာကချင်ပြည်နယ်ကိုတိုက်နေတဲ့အချိန်မှာကချင်ပြည်နယ်မှာရှိတဲ့လူဖြစ်တဲ့တိုင်းရင်းသားတွေအတွက်တိုက်တာကိုလူမျိုးဖြစ်ပေမဲ့လည်းပဲခွေးစိတ်ပေါက်နေလို့ရှိရင်တော့နင်တို့တွေ့မပါဘူးဆိုတာမှတ်ထားလိုက်ဟုတ်ပြီနော်အခုဆက်ပြီးမှ KIA အလိုမရှိကြောင်းတွက်ပြလိုက်မကြခင်မှာပေါင်ဝါလဲဆော့အောင်ဖြစ်မယ်အခုနေ့တိုင်းနေ့တိုင်း white trap လေးရင်နဲ့ဘုံလာကျေးတာဖြစ်တယ်ဘုသူကိုကျေးတယ်လေဆိုတော့နင်တို့မြင်လိမ့်မယ်အခုခံရနေပြီမဟုတ်ဘူးလားထပ်ပြီးမှ KIA အလိုမရှိကြောင်းထောက်အော်ကြခွေးတွေကို့လူမျိုးကိုကိုမချစ်ပဲနဲ့ခွေးကိုမှတွက်ချရတယ်လို့အုံနောက်ထဲမှာမစင်ရှိတဲ့ကချင်ငကောက်တွေဟုတ်တယ်အဲ့လိုပဲပြောတော့မယ်နော်ပြည်သူတွေအားလုံးကြားမှာပျော်ရွှင်ကြပါစေ